မင်းကိုဘွားနဲ့ကိုညင်းငွေနေပြီလား။ဒါဆိုရင်တော့မင်းရဲ့ရင်ထဲကလာပြီးတော့မင်းနှစ်နှစ်ကာကာချစ်တဲ့အလုပ်တစ်ခုတည်းကိုမင်းကိုကိုကိုပြစ်ချလိုက်ပါ။အဲ့ဒါအတွက်နေထိုင်မယ်။အဲ့ဒါအတွက်အသေးခံမယ်ဆိုတဲ့စိတ်နဲ့ထားပါ။ဒါဆိုရင်တော့မင်းအတွေးထဲတောင်မှတခါမှမရဘူးတဲ့ပျော်ရွှင်မှုတစ်ခုမင်းရလိမ့်မယ်။ကြာရှုံးမှုတွေကနေအောင်မြင်မှုဆိုတာကိုတိုးတက်အောင်လုပ်ယူရတယ်။ကြာရှုံးမှုတွေစိတ်တက်ကြခြင်းတွေကအောင်မြင်မှုကိုရဖို့အတွက်တေချာတဲ့အောင်မြင်ဖြစ်တယ်။တေးဖွဲတဲ့အရာလို့ထင်ရတဲ့အရာတွေပေါ်မှာအကောင်ဆုံးလုပ်ရမှာကိုမင်းမကြောက်ပါနဲ့။တေးတေးဖွဲဖွဲလေးတွေတစ်ခုပြီးတစ်ခုမင်းဟာအောင်မြင်လာတိုင်းမင်းတမာလာလိမ့်မယ်မင်းတည်တည်ဖွယ်ဖွယ်လေးတွေကကောင်းကောင်းလုပ်နိုင်ရင်ကြီးမားတဲ့အရာတွေကိုတော့မင်းအေးအေးဆေးဆေးနဲ့ပျော်ပျော်ရွှင်ရွှင်နဲ့ကြော်ဖြတ်သွားနိုင်လိမ့်မယ်လောလောဆယ်ဖြစ်နေတဲ့အနေအထားမှာမင်းဟာကိုကိုကိုစိတ်မကောင်းဖြစ်နေခြင်းဟာမင်းရဲ့စွမ်းအားတွေကိုဖြုံးနှီးနေခြင်းဖြစ်တယ်လို့အဆိုးဆုံးအလေးချင်းတစ်ခုလည်းမင်းရသွားနိုင်တယ်ဘာမှမလုပ်ခြင်းကတန်တရားနဲ့အကြောက်တရားတွေကိုမွေးဖွားပေးနိုင်တယ်။လှုပ်ဆောင်ခြင်းကတော့ခွန်အားနဲ့ယုံကြည်မှုတွေကိုပေးတယ်။အကြောက်တရားကိုအောင်မြင်ခြင်းရင်အိမ်ထဲမှာထိုင်ပြီးတော့တွေးမနေပါနဲ့။အပြင်ထွက်ပြီးတော့အလုပ်ရှုပ်အောင်နေကြည့်လိုက်စမ်းပါ။မင်းကိုပျော်ရွှင်ဖို့ဒါမှမဟုတ်မင်းကိုပျော်ရွှင်စေဖို့ဆိုတာဟာမင်းမှာဘာတွေရှိနေလဲ။မင်းဘသူဖြစ်နေလဲ။မင်းပါရီလုပ်နေတယ်ဘယ်နေရာမှာရောက်နေတယ်ဆိုတာဒီပေါ်မှာမမှုတည်ပါဘူးမင်းရဲ့အတွေးတွေပေါ်မှာပဲမှုတည်တာပါဘယ်ဘာသာစကားမှာပဲဖြစ်ဖြစ်နာမည်တွေဟာအချို့သာဆုံးနဲ့အရေးကြီးဆုံးသောအတန်တစ်ခုပဲဒီတော့မင်းစကားပြောတဲ့အခါတိုင်းလူတွေရဲ့နာမည်တွေကိုခေါ်ပြီးတော့ပြောပါလူတွေမင်းကိုချစ်ကြပါလိမ့်မယ်ပျော်ရွှင်မှုဆိုတာလိုချင်တာကိုရတာမဟုတ်ဘူးရထားတဲ့ဟာတွေကိုပဲလိုချင်နေတာကိုပြောတာပါပညာရတိုင်းရင်အနှစ်သာကတော့ပေးတဲ့အချိန်တိုင်းမှာစိတ်ချမ်းသာမှုကိုရတဲ့စိတ်ချမ်းသာမှုကိုဆိုလိုတာပါပြောချင်တာကမင်းပေးလိုက်တိုင်းစိတ်ချမ်းသာမှုရတယ်အဲ့ဒီစိတ်ချမ်းသာမှုကပဲမင်းကိုပျော်ရွှင်စရာတွေစိတ်ချမ်းသာစရာတွေပေးနိုင်တယ်ဒါကတော့ကျွန်တော်ရဲ့လူငယ်တွေနဲ့မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆိုရိုးတွေပဲဖြစ်ပါတယ်ကျွန်တော်ရဲ့လူငယ်တွေနဲ့ကျွန်တော်ရဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်ဖြတ်သန်းရင်းနဲ့မှအောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရကြပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်ကတော့ကိုညံလေးအောင်ပါခင်ဗျာ